नमो तदा भगवतो अरहतो धम्मादम्बुद्धा। कबीर अपसिन लेगा प्रथम संतमादि बाइंगो यावशी द्वार न अनाबाना वेले ठले सिंसे प्याऊले भी अनाबाना वेले ठले मा किंतुंगे किंबी अनाबाना वेले ठले रोये अमुयारे सिंसे प्याऊले भी नुन्यं दैमोए भी परिकामान में यथाता अले फ्यूसुदे अवगान में अले चिलें दावादी पति भागान में अलिंदी वेले ठले मा अद्वें प्याऊ में चीता द्वावी सोलोशी तनाई जो जो खाइंगां द्वावी सोलोशी प्रथमे संगो कुलो या बीलो पीगरे पीगरे ने पीगरे बसें लेगा प्योखेरे पोले प्रथमे संगो वेंजारे सुरे नियमाले मिमी आनाबाना गमठांगो वेल सिका नीला दाइसे ए आउं प्यूचे यारे से न्ये आउं प्यूचे यारे से न्ये आउं से ए आउं आयु नवा से मुद्वा आउं तटी है टावो बो तटी का दीसे के लिए आयु नेजी या याँ मुद्वा उम्दुए आउं तटी था लाइटो आयु म्योजों नो भी बदे कोई मेरो दीसे का न्ये वारे से का ए द्वारे नलोंले न्ये द्वारे बो अरे रो छा जा दो आयु ने ना पता को तटी का मबीवे ने आयु ने बाय यम दो तटी का संशय उठा लाई दो सही का अनिका जो पिटे कमेटा आयु पिटे ले आयु जी को पिवे मी ले ने ये नी दो अभी ले दी सही पिटो अरे ले दी सही पिटो वाले खा जा रो सही सोड़ा का आयु म्यूज़ों पे पद्धते आयु म्यूज़ी को पीटा दे लेगा में पीटा पु ऐ ले आयु ने ये नी निरे सही लेदी सही पीटे चिंकामा लेगो में थाई में लेगो दी निरे सही गोदा दटी था संशयमी त्वामे सो ये लेने तमारी टूटाऊंगा या याप अरे लेने वैसी का निलान दाई तमारी टूटाऊंगा लो ले सोड़ा मध्य न्याय प्याऊ भी ले मा तो प्याऊ मी जिले डबारे नमः मासे कली का द्वावी सोये बोले नेत द्वावी सोये बो मिमी का डेटा जुलो या भी बो ठीक है मैं जानता मारी मा तनाई ने मैं दो मो ननाई ने मैं दो नाई ने मैं ठगारो डेटा ना वधी वधी वो गाड़ांगो चेयरे बो दो नाइन डेटा ने सोचा तो दो नाइन भी ये बिजामा था में बो था नाइन बाजे जामा था ने सोचा का त्याग टाइम पियो भी इरिया बो था लाई डाउ सोलोरा रो महोपु ले मा तो बियों में जेलें डाउ बारे नमः मन्ने ने रे सही खले हा ने ने चाय चाय ऐ या मा नो ला तके तो ऐ यामा नोटा रे से सादे मीरो न्यून दद ऐ ऐ जन जन दे नोटा ला द के तो सामा नोटा ला रे अलोलो सामा नोटा ला बीरो ठेठान दी तो नाई वो ठाना वो दी ठेठामा था लोलो दी ठगरो ठेठाना वो दी वो ठाना वो दी बोले वो दी बो गाड़न सोरागा डिपर में जंगो सादे थे गोगा वधी बो गा डांगो लेचिं बिया यादो आभे डोले वे वधी बो अशे बोले तनाई ननाई दो नाई तेलो म्यो डे ठाने आई रा वधी बो गा डा गा भाभियों ले सोयं बोले आवेजना वधी रे आवेजना वधी सुरागा जांगो वेंजाले डे जामा ठारे
စာမထပြီဆိုလို့ရှိရယ်ဇာယင်္ဂါကိုတလုံးချင်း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 ချွေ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 ပြီးတော့လေ့ကျင့်မလားဒါမှမဟုတ်မိမိစာမထထခြင်းဘဝမနောအကြည်နဲ့ဒီအာနာပါနပရိပါကနမိတ်နဲ့ပူးတွဲလိုက်တဲ့အချိန်ခါမှာဒီအာနာပါနပရိပါကနမိတ်ကိုအကြောင်းပြုပြီးဇာယင်္ဂါငါးလုံးကမိမိရဲ့အသိဉာဏ်ထဲမှာတပြိုင်တည်းထင်နေသလားမထင်ဘူးဆိုလို့ရှိရင်လေ့ကျင့်ခါစားဆိုတော့လေထိုင်မှတလုံးတလုံးတလုံးလေ့ကျင့်သွားမယ်ဆိုရင်ငါးတိုင်းပြည့်သွားရင်ငါးလုံးလုံးတစ်ပြိုင်နဲ့လေ့ကျင့်နိုင်မှာအတီလို့ခေါ်တော့ပေါ့နောက်သမာပစ္စနာဝတိတဲ့ဇန်ကိုအလိုရှိစိတ်ကလေးနေပြီးတော့နေတယ်သမထအလိုလိုသိတယ်ဒီကိုဆွဲဆန့်ဆွဲဆန့်ပြီးတော့ဝင်စားနိုင်အောင်လေ့ကျင့်တဲ့ကိစ္စတစ်ခုပေါ့ဒိဋ္ဌံမပြုတ်ပဲနဲ့နော်ဒါကတော့တမပစ္စနာဝတိတဲ့ဒိဋ္ဌာနာဝတိကတော့တဏ္ဏီဝင်စားမယ်နှစ်နာရီဝင်စားမယ်သုံးနာရီဝင်စားမယ်လို့ဒီလိုမျိုးပိုင်းခြားပိုင်းခြားပြီးတော့များသောအားဖြင့်တော့လေတဏ္ဏီရရှိတဲ့ပုဂ္ဂိုလ်တဏ္ဏီ10မိနစ်တဏ္ဏီ20တဏ္ဏီ30နဲ့တိုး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 ပြီးတော့လေ့ကျင့်ခိုင်းတယ်လေ့ကျင့်ခိုင်းလိုက်တော့လည်းပဲ2နာရီမှ3နာရီတို့ရောက်ရှိသွားတော့ပေါ့လေဒါကတော့ဒိဋ္ဌာနာဝတိဝုဋ္ဌာနာဝတိကတော့ပိုင်းခြားထားသည့်အတိုင်းဇာမဇာမမိမိပိုင်းခြားထားသည့်အတိုင်းအချိန်ပြည့်ရင်အချိန်မှထားတယ်အချိန်မှဒီဇာမထားနိုးထလာတာဆိုလိုတာပေါ့လေနောက်ပိစ္ဆဝကနာဝတိကတော့သူအဝိဇ္ဇနာဝတိကတော့မနောတ္တဝရဝေဇံရဲ့တတ္တိတွေပဲပိစ္ဆဝကနာဝတိကဇောတို့ရဲ့တတ္တိပဲသူကမနောတ္တဝရဝိထိတစ်ခုအတွင်းမှာကိုဖြစ်သွားကြတဲ့ကိစ္စတွေပေါ့လေအဲ့ဒီတော့ဒီဝတိဘောငါးတန်ကိုပထမဇံအခိုက်မှာလေ့ကျင့်ရမှာပေါ့နော်များသောအားဖြင့်တော့လည်းပဲတဏှိုင်းနှနိုင်စသည်ဖြင့်ဝတိဘောအရှိကိုသာဒိဋ္ဌံတယ်ပေါ့ဝတိဘောအတူလေးတွေစသည်ဖြင့်ကတော့အချိန်နှငယ်တွင်ဒါကတော့ကိုယ့်ကိုယ်လေ့ကျင့်မယ်ဆိုရင်လေ့ကျင့်လို့ရတယ်ပေါ့လေအဲ့ဒီတော့ပရမဇ္ဇမဝတိဘောယခုပြောတဲ့အတိုင်းပေါ့သတ္တရရဖြစ်သွားပြီပေါ့လေဒိဋ္ဌံတဲ့အချိန်ခါဒိဋ္ဌံဒိဋ္ဌံတယ်လို့အလိုလိုသိလာယခုအာနာပါနကမ္မထာမှာလဲဒိဋ္ဌံနဲ့စနစ်ကလေးနဲ့သွားလိုက်တယ်ယောဂီတွေတချို့ကတော့အလံပေးထားတယ်ယခုတော့ပေးစရာမလိုတော့ဘူးတဏှာရင်ဆိုလဲတဏှာရင်အချိန်ပြည့်ရင်လိုလိုသိလာကြတယ်အပိုလိုတော့အနှဲငယ်တော့ရှိကြဒါကတော့သမာဓိဖြစ်သွားတဲ့ယောဂီပေါ့ခင်သုံးခင်ကင်းပြီးသမာဓိကိုအချိုးကျကျနဲ့အစင်းပြေပြေနဲ့တမာရီဖြစ်သွားတဲ့ပုံကိုယ်တွေမှန်ခဲ့မယ်ဆိုရင်တော့လည်းပဲဒီအဋိဋ္ဌံတွေကအာနာပါနမှာဒိဋ္ဌံသာရပြီးကိုက်ပြီးတော့နေတာပေါ့ကဲအဲ့ဒီအာနာပါနကမ္မထံမှာလည်းဒိဋ္ဌံပြီးသွားတာဒါလည်းဝတိဘောတစ်ခုပါယခုလိုဇံပိုင်းရောက်တဲ့အချိန်ခါကျတော့ပိုရိပ်ပိုရိပ်သေးကြလာတော့ပေါ့လေအဲအဲ့ဒီတော့ပထမဇံမှာဝတိဘော၅တန်ကိုနားလည်သဘောပေါက်ပြီဆိုရင်ဒုတိယဇံကိုတက်ဖို့ရန်အတွက်ဘာလို့လဲဆိုတော့ဘဝင်မနောအကြည်ဒါလို့တာပေါ့နော်အဲ့ဒီဘဝင်မနောအကြည်ဘဝင်မနောအကြည်ကိုနားလည်သဘောပေါက်မှလည်းခုနတုန်းကဇံအင်္ဂါတွေကိုဆင်ကျင်လို့ရမယ်ဘဝင်မနောအကြည်သဘောမပေါက်သေးရင်ဇာယင်္ဂါတွေကိုဆင်ကျင်လို့မရဘူးပေါ့အေးအဲ့တော့မိမိဒိဋ္ဌံထားတဲ့အတိုင်းပြည့်တိုင်းပြည့်တိုင်းဒီဇာယင်္ဂါတွေကိုဆင်ကျင်တဲ့အလေးကျင့်ကိုလုပ်ရတယ်နော်အေးအဲ့တော့ဇာယင်္ဂါတွေကိုဆင်ကျင်ဖို့ရန်အတွက်ဘဝမနောအကြည်လိုအပ်တယ်လို့ပြီးခဲ့တဲ့အပ္ပစဉ်လေးကလည်းပြောခဲ့တယ်မိမိကနှစ်နာရီဆို2နာရီ3နာရီဆို3နာရီဒိဋ္ဌံပြည့်ပြီဆိုရင်ဒိဋ္ဌံမှထတာနဲ့နှလုံးရဲ့ရှိရာဘက်ကိုလှန့်အာယုံယူပြီးတော့ခိတ္တခဏစောင့်ရတယ်။10စက္ကန့်15စက္ကန့်လောက်စိတ်ကိုတည်တည်ငြိမ်ငြိမ်ထားပြီးတော့စောင့်နေ။ဘဝမနောအခြေကကြာဘူးနာဝနဲ့လေပုံဖော်ပြီးတော့အာယုံမယူရဘူး။ရှားလည်းမရှားရဘူး။မိမိဇာမထတာနဲ့ဇာမထတာချင်း
အလင်းတွေကလည်းအကောင်းနေတဲ့အချိန်ကဇာမထထကျင်နှလုံးအိမ်ရှိရာဘက်ကိုနှံ့အာယုံယူပြီးတော့ခေတ္တခဏစောင့်လိုက်တာနဲ့အလင်းတွေကလည်းအကောင်းနေမယ်ဆိုရင်ပေါ့လေအလင်းတွေကလည်းအရှိနေတဲ့အချိန်ဖြစ်နေအောင်မယ်ဆိုရင် နှလုံးအိမ်ရှိရာဘက်ကိုလှမ်းအာယုံယူလိုက်တာနဲ့ကြည်လင်တောက်ပါတယ်ဘဝေမနောအကြည်ကိုတွားတွေ့တချို့ကဇာဝင်စားနေရင်းနဲ့ကိုဘဝေမနောအကြည်ဘက်ကိုရောက်သွားကြတာလည်းရှိကြတယ်တချို့ကြတော့လည်းပဲဇာမထားတဲ့အချိန်ခါကြတော့နမိတ်တွေကအားကြသွားတာလည်းရှိတယ်အမျိုးမျိုးရှိတယ်ပေါ့လေနမိတ်တွေအားကြသွားပြီဆိုလို့ရှိရင်ဒီဘဝေမနောအကြည်ကမမြင်တော့ဘူး ဘဝေမနောကြည်နဲ့လည်းမယင်းနိခဲ့ဘူးသေးဘူးဘဝေမနောကြည်ကိုသိရှိသိစေခြင်းဆိုတဲ့အသိဉာဏ်ထဲမှာလည်းပဲမထင်သေးဘူးဘဝေမနောကြည်ကဘာလဲဆိုတာမသိသေးဘူးဆိုလို့ရှိရင်နမိတ်ကအကောင်းပါမှသာလျှင်ဒါသိနိုင်မြင်နိုင်တယ်ဘာဘဝေမနောကြည်ကဘလို့လဲဆိုတာကြွန့်ကျင်ပြီးသားပုဂ္ဂိုလ်ကတော်ယုံတန်ယုံဖြူမသွားဘူးဆိုလို့ရှိရင်ပေါ့လေ တော်ယုံတန်ယုံအလင်းနဲ့လှမ်းအာယုံယူမယ်ဆိုရင်တော်ယုံတန်ယုံဘဝေမနောအကြည်ကိုတွေ့နမိတ်အကောင်းရင်အကောင်းသလိုဘဝေမနောအကြည်ကလည်းကြည်လင်တောက်ပါနမိတ်ကအပြော့ရင်အပြော့သလိုဘဝေမနောအကြည်ကလည်းကြည်လင်တောက်ပါတဲ့ဘဝေမနောအကြည်ကိုသူမရဘူးဒါကြောင့်မို့လို့ဘဝေမနောအကြည်နဲ့ပฏิဘာကနမိတ်တို့သည် ဆက်နွယ်မှုသဘောလည်းရှိနေကြတယ်ပေါ့နော်အဲ့ဒီတော့နမိတ်အကောင်းရင်အကောင်းသလိုဘဝေမနောအကြည်ကြည်လင်တောက်ပါမှုကိုပြပြသားသားထားမြင်နိုင်တယ်အဲ့ဒီတော့ဘဝေမနောအကြည်ကိုမြင်ပြီးတဲ့ပုဂ္ဂိုလ်ဝတိဘောငါးတန်ဇိုင်းငါးပါးဝတိဘောငါးတန်ကိုလေ့ကျင့်လို့ရပြီးဆိုလို့ရှိရင်ဇိုင်းငါးတွေကိုဒါဆင်ကျင်ရတယ်နော် အဲဒီဇာယင်္ဂါတွေကိုဆင်ခြင်တဲ့အပိုင်းကိုပြီးခဲ့တဲ့အပတ်ကမပြောခဲ့ရအောင်ဇာယင်္ဂါတွေကိုဆင်ခြင်ပြီးမှလည်းပဲဒုတိယဇန်ကိုတက်လို့ရတယ်အဲဒီတော့အဲ့ဒီဘဝေမနောအကြည်ကိုသိသိပြီးတဲ့ပုဂ္ဂိုလ်သည်ဇာယင်္ဂါတွေကိုဆင်ခြင်တော့မယ်ဆိုလို့ရှိရင်ဇာယင်္ဂါတွေကဘာတွေလဲဆိုတာတော့သိဖို့တော့လိုအပ်တယ် ဇာယင်္ဂါတွေကယောဂီတွေကိုပေးထားတဲ့စာအုပ်ထဲမှာလည်းရှိတယ်နော်။ဇာမျက်နှာ33ဆက်လေးအဲဒီတော့ဇာယင်္ဂါတွေကဘာလဲဆိုရင်ဝိတ္တဝိဇာရာပေတိဒုက္ခဧကဂတ။ဝိတ္တကဘာပြောလဲဆိုရင်ကြည်လင်တောက်ပါနေတဲ့အာနာပါနပရိပါကနမိတ်အာယုံပေါ်သို့စိတ်ကိုရှေ့ရှုတင်ပေးခြင်းသဘော။ ဝိဇာရာကျင်းလင်တော့ပါနေတဲ့အာနာပါနပရိပါကနမိတ်အာယုံကိုထပ်ခံသုံးသပ်ဆင်ခြင်ခြင်းသဘောပီတိကျင်းလင်တော့ပါနေတဲ့အာနာပါနပရိပါကနမိတ်အာယုံကိုနှစ်သက်နေခြင်းသဘောဒုက္ခကျင်းလင်တော့ပါနေတဲ့အာနာပါနပရိပါကနမိတ်အာယုံရသာကိုချမ်းချမ်းသာသာခံစားနေခြင်းသဘော ဧကဂရာကျင်းလင်တော့ပါနေတဲ့အာနာပါနပရိပါကနမိတ်အာယုံဤအာယုံတစ်ခုပြီးပေါ်သို့စိတ်ကြရောက်တည်ငြိမ်နေခြင်းသဘောတဲ့အဲဒီတော့ဇာယင်္ဂါ၅ပါးရှိအဲဒီဇာယင်္ဂါ၅ပါးရဲ့ဇာယင်္ဂါ၅ပါးရဲ့အချင်းချုပ်အတူကိုအဓိကကဘာလဲဆိုရင်တင်ပေးတဲ့သဘောသုံးသပ်တဲ့သဘောနှစ်သက်တဲ့သဘောချမ်းသာတဲ့သဘော ဒိဋ္ဌိထဲကြာရောက်နေတဲ့သဘောတင်ပေးသုံးသပ်နှစ်သက်ချမ်းသာတဲ့ဒိဋ္ဌိထဲကြာရောက်နေတယ်ဒီဇိုင်းက၅လုံးပေါ့နော်ဒါကိုတော့အလွတ်ရအောင်တော့ချက်ထားရမယ်အဲဒီတော့ဒီဇိုင်းက၅လုံးကိုဘယ်လိုဆင်ခြင်တယ်လဲဆိုရင်မိမိကပဒမဇ္ဈမ၃နိုင်ဆိုကြစို့ဒိဋ္ဌံပြည့်ပြီဆိုလို့ရှိရင်ဒိဋ္ဌံမှထမယ် ဒိဋ္ဌာကထပြီဆိုလို့ရှိရင်ဘဝေမနောအကြည်ကိုလှမ်းအာယုံယူမယ်တိမ့်စီမယ်ဒါကမ္မထမ်းရဲ့အတုံးနှုံးပေါ့လေ
သမထပြီဆိုရင်ဘဝေမနောကြည်ကိုလှမ်းအာယုံယူမယ်တွေ့ပြီအဲ့ဒီဘဝေမနောအကြည်မှာဒီကြည်လင်တော့ပါနေတဲ့အာနာပါနပရိပါကနမိတ်ကအယိတ်တပွဲထင်နေတယ်အဲ့ဒီတော့ဘဝေမနောကြည်ကိုအာယုံယူပြီးတဲ့ယောဂီတိဘဝေမနောကြည်တွေ့ပြီဆိုတာနဲ့ဇိုင်းကငါးလုံးဆင်ကျင်လို့မရသေးဘူးဆိုင်ကငါးလုံးကဘသူကိုအကြောင်းပြုပြီးဖြစ်တာလဲဆိုရင်ဒီအာနာပါနပရိပါကနမိတ်အာယုံကိုအကြောင်းပြုပြီးဖြစ်တာဖြစ်ခြင်းကြောင့်ဒီကျင်လင်တော့ပါတဲ့အာနာပါနပရိပါကနမိတ်ကအယိတ်တပွဲထင်နေတာကိုသတိထားရမယ်အယိတ်တပွဲထင်နေတဲ့အာနာပါနပရိပါကနမိတ်ကိုလည်းသဘောပေါက်တယ်အာယုံနှစ်ခုသဘောပေါက်အဲ့ဒီဘဝေမနောကြည်မှာထင်နေတဲ့ပရိပါကနမိတ်အာယုံကိုလည်းလူရိတ်ကထင်နေသလိုပေါ့လာသာနေတဲ့ရက်မျိုးတွေဆိုရင်လည်းပဲရေထဲမှာလာရိတ်ထင်နေတဲ့ကဲ့သို့ရေဆိုတဲ့အာယုံလည်းပဲအသိဉာဏ်ထဲမှာထင်နေရမယ်အဲ့ဒီရေမှာထင်နေတဲ့အာယုံလည်းပဲအသိဉာဏ်နဲ့မှထင်နေရမယ်အာယုံနှစ်ခုအသိဉာဏ်နဲ့မှထင်နေရမယ်အဲ့ဒီအာယုံနှစ်ခုအသိဉာဏ်နဲ့မှထင်တဲ့ပုဂ္ဂိုလ်သဘောပေါက်တဲ့ပုဂ္ဂိုလ်စီဘူးတွယ်သိသိတယ်လို့ခေါ်ပါတယ်တဲ့နော်အဲ့ဒီတော့ဇာယင်္ဂါလိုရှိတဲ့ပုဂ္ဂိုလ်တွေဟာဘဝေမနောကြည့်တွေ့ယုံတဲ့ဇာယင်္ဂါတွေကိုသိသိလို့အဆင်မပြေနိုင်သေးဘူးမိမိကဒီဇာယင်္ဂါတွေကဘသူကိုအကြောင်းပြုပြီးဖြစ်တယ်လဲဆိုလို့ရှိရင်ဒီအာနာပါနပရိပါကနမိတ်အာယုံမှာစိတ်ကလေးနစ်ပြီးတော့ဇန်ဆိုင်နေတဲ့အချိန်ကာမှာထင်ရှားဖြစ်ပေါ်နေကြတဲ့ဇန်အင်္ဂါတွေကိုအလိုရှိတာဖြစ်ခြင်းကြောင့်ဇာမထပြီးရင်ဘဝေမနောကြည်ကိုလှမ်းအာယုံယူရမယ်ဘဝေမနောကြည်ကိုသဘောပေါက်ရင်ဘဝေမနောကြည်မှာထင်နေတဲ့အာနာပါနပရိပါကနမိတ်အာယုံကိုယူရမယ်အာယုန်နှစ်ခုသဘောပေါက်တယ်ဒါပူးတွဲသိမ့်စီတယ်လို့ခေါ်တယ်။အဲဒီတော့ဇာမထဘဝေမနောကြည်သိမ့်စီဘဝေမနောကြည်နဲ့နမိတ်နဲ့ပူးတွဲသိမ့်စီလို့ဒီလိုမျိုးသူ့အချိန်ကြရင်ယောဂီကိုဒီလိုမျိုးအသုံးနှုံးနဲ့သင်ရတာပေါ့။အဲဒီတော့ဘဝေမနောကြည်နဲ့နမိတ်နဲ့ပူးတွဲသိမ့်စီပြီးရင်မိမိအာယုန်ယူကြည့်လိုက်ပေါ့ဇာယင်္ဂါဘယ်နှလုံးထင်တယ်လဲပေါ့။ငါးလုံးလုံးထင်သလားပေါ့အသိဉာဏ်ထဲမှာမထင်ဘူးသဘောမပေါက်ဘူးပေါ့မပေါက်ဘူးဆိုလို့ရှိရင်ဝိတက်တစ်လုံးကိုစတင်ပြီးတော့လေ့လာမယ်ဒီဝိတက်တစ်လုံးနဲ့ဖြစ်နေတာမဟုတ်ဘူးဒီစဉ်ဇာယင်္ဂါ၅လုံးလုံးကတပြိုင်နဲ့ဖြစ်ပြီးတပြိုင်နဲ့ချုပ်ပြစ်ကြအဲဒီတော့တစ်လုံးစီချွေချွေချွေပြီးတော့လေ့ကျင့်လိုက်မယ်ဆိုရင်၅တိုင်းပြည့်ရင်၅လုံးရဲ့သဘောတင်ပေးတဲ့သဘောသုံးသတ်တဲ့သဘောနှစ်သက်တဲ့သဘောချမ်းသာတဲ့သဘောတစိတ်တည်းကြရောက်နေတဲ့သဘော၅ခုကိုသဘောသဘာဝ၅ခုကိုနားလည်သဘောပေါက်ရင်ဒါတပြိုင်နဲ့လေ့ကျင့်လို့ရယခုတော့စလေ့ကျင့်တဲ့ယောဂီသူတော်ကောင်းတွေဖြစ်ခဲ့မယ်ဆိုရင်တော့တစ်လုံးစီသွားတာကောင်းတော့ပေါ့နော်အဲဒီတော့ဇာမထပြီးဘဝမနောကြည်နဲ့နမိတ်နဲ့ဘူးတွဲသိသိပြီးဘူးတွဲပြီးတော့ဝိတက်ကိုဆင်ကျင်ပေါ့ဘဝေမနောကြည်နဲ့နမိတ်နဲ့ဘူးတွဲသိသိပြီးဝိတက်အာနာပါနပရိပါကနမိတ်အာယုံပေါ်သစိတ်ကိုရှေ့ရှုတင်ပေးခြင်းသဘောဆိုပြီးစာရွတ်တဲ့အလုပ်တွေကိုအဲဒီဘဝေမနောကြည်မှာဘူးတွဲပြီးတွားမလုံနဲ့စာရွတ်တဲ့စီမှာပဲတောင်းတင်သွားလိမ့်မယ်လိုရင်းအဓိကကြတယ်တင်ပေးတဲ့သဘောလေးကိုသဘောပေါက်ရင်သူကိစ္စပြီးတယ်ပေါ့အဲဒီတော့ဝိတက်အာနာပါနပရိပါကနမိတ်အာယုံပေါ်သစိတ်ကိုရှေ့ရှုတင်ပေးခြင်းသဘောစိတ်ကိုတင်ပေးတယ်တဲ့အဲဒီတော့အာနာပါနပရိပါကနမိတ်အာယုံကိုဘူးတွဲသိမ့်စီလိုက်လို့ဘဝေမနောကြည်နဲ့နမိတ်နဲ့ဘူးတွဲသိမ့်စီလိုက်လို့ဘဝေမနောကြည်မှာအာနာပါနပရိပါကနမိတ်ထင်းနေတာကိုသိသိတာကဘာတူလဲအာယုံကိုသိတယ်ဆိုတာကစိတ်သိတယ်ဆိုတဲ့ကိစ္စကပြီးသွားပြီဖြစ်သည့်အတွက်ကြောင့်တိတယ်ဆိုတဲ့အသိစိတ်ကပေါ်လွင်နေပြီတိတယ်ဆိုတဲ့အသိစိတ်ကပေါ်လွင်နေတာဖြစ်ခြင်းကြောင့်ဝိတက်ရဲ့ကိစ္စကဝိတက်ကတင်ပေးလို့သိတာအဲ့ဒီတော့ဘာဆိုလို့လဲဆိုတော့ဝိတက်အာနာပါနပရိပါကနမိတ်အာယုံပေါ်သို့စိတ်ကိုဘသူကိုလဲစိတ်ကိုတင်ပေးတဲ့သဘောစိတ်ဆိုတာဝိဇ္ဇနာလက္ခဏာစိတ်ဓာတ်အာယုံကိုသိခြင်းရယူခြင်းတဲ့
ပရိဘာဂနမေအာယုံကိုသိသွားပြီဆိုတော့ဘဒုတင်ပေးလိုက်လို့လဲဆိုတော့ဝိတက်ကတင်ပေးလိုက်လို့အဲ့ဒီနေရာမှာအမြင်အာယုံဖြင့်မြင်တဲ့အရာဝတ္ထုတွေလို့တိတိကျကျကြီးသွားပြီးခွဲနေလို့မရတော့စိတ်တွေစေတသိက်တွေကသူတို့ရဲ့လှုပ်ဆောင်မှုတွေကအင်မတန်လှည့်မြန်းတာဖြစ်ခြင်းကြောင့်အာနာပါနပရိဘာဂနမေကိုသိသွားပြီဆိုတဲ့ဟာဝိတက်ကိစ္စပြီးသွားလို့တင်ပေးတဲ့သဘောတဲ့နော်အဲ့ဒီသဘောလေးပေါက်သွားပြီဆိုရင်တထိုင်မှာတစ်လုံးပေါ့ပြီးသွားပြီဆိုတော့နောက်တထိုင်ဇံဝင်စားဇမ္မထဘဝင်မနောကျင်နဲ့နမိတ်နဲ့ပူးတွက်သိသိပထမတထိုင်မှာဝိတက်ကိုနားလဲသဘောပေါက်တာပြင်းချင်းကြောင့်ဒုတိယတထိုင်မှာဝိစာရာကိုဆင်ကျင်ပေါ့လေဝိစာရာကဘာပြောလဲဆိုရင်အာနာပါနပရိဘာဂနမိတ်အာယုံကိုထက္ခထက္ခသုံးသဆင်ကျင်ခြင်းသဘောတဲ့လေမှာလဲထုံနီတူပဲထက်ခါတက်ခါသုံးသတ္တရှိတယ်အာနာပါနပရိဘာဂနမိတ်အာယုံတွေမှာလဲထုံနီတူပဲဇာဝင်စားနေတဲ့အချိန်ကမှကိုယ့်ရဲ့နမိတ်ရဲ့အနေထားအရေးသွေးတွေကိုထက်ခါတက်ခါသုံးသတ္တတယ်အာလေနဲ့နမိတ်နဲ့စတွဲနေတဲ့အချိန်ကမှနမိတ်ကိုတာဝန်မပေးသေးတဲ့အချိန်ကမှယောဂီတွေကလဲနမိတ်ကိုသွားသွားပြီးတော့သုံးသတ်ဆင်ခြင်တဲ့သဘောတွေရှိကြတယ်အေးအဲ့ဒီတော့ဝိဇာရကအာနာပါနပရိဘာဂနမိတ်အာယုံကိုထက်ခါထက်ခါသုံးသဆင်ခြင်ခြင်းသဘောပစ္စည်းတစ်ခုလက်ဝယ်ရောက်ရှိလာတယ်ဆိုရင်ဒီပစ္စည်းရဲ့အရည်သွေးကဘယ်လိုလဲဘယ်ကထုတ်လုပ်တာလဲကောင်းသလားမကောင်းဘူးလားပစ္စည်းတစ်ခုကိုသုံးသဆင်ခြင်တကယ်ဆိုဓမ္မမဟုတ်လဲသက်ရှိပုဂ္ဂိုလ်တ attva တူတူတယောက်လူစင်းတယောက်ကိုမြင်တွေ့တယ်ဆိုရင်လည်းဒီပုဂ္ဂိုလ်ကဘယ်လိုပုဂ္ဂိုလ်မျိုးလဲပေါ့ဘယ်လိုလူမျိုးလဲပေါ့ဒီလိုမျိုးစင်ကျင်သုံးသတ်တဲ့သဘောတွေကိုမရှိနိုင်ဘူးလားရှိနိုင်တယ်တက်မဲ့အရာတွေမှာလည်းထုံးနီတူပဲရှိနိုင်တယ်ပေါ့လေယခုတော့အာနာပါနပရိဘာဂနမိတ်အာယုံကိုထက်ခါထက်ခါသုံးသတ်စင်ကျင်တာကဝိစာရတဲ့အဲ့ဒီတော့ဝိစာရကိုလည်းပဲသုံးသတ်စင်ကျင်တဲ့သဘောလေးပေါက်သွားပြီဆိုရင်ပင်ပေးသုံးသတ်ဝိတ္တဝိစာရနှစ်ခုကိုတပြိုင်နက်ညာနဲ့မှပိုင်းချပြီးတော့သိမ့်စီလိုက်ပေါ့ပြီးသွားရင်တရားဖြုတ်လိုက်ခဲနောက်တစ်ထိုင်ဗီတိအလဲဆိုပြန်ပြီးတော့အာနာပါနမပရိဘာဂနမိတ်မှာစိတ်ကလေးနှစ်သွားပြီးဆိုပထမဇာမ3နိုင်ဒိဋ္ဌံလိုက်မယ်ဒိဋ္ဌာနာဝသိဒိဋ္ဌံပြင်းရင်ထမယ်ဒိဋ္ဌံကထတာနဲ့အဝိဇ္ဇနာဝသိပေါ့လေဘဝေမနောကြည့်သိမ့်စီနမိတ်နဲ့ပူးတွဲသိမ့်စီလိုက်ပီတိကိုခေါင်းဆုံးဆင်ခြင်းပေါ့ပီတိကဘာပြောလဲအာနာပါနပရိဘာဂနမိတ်အာယုံကိုနှစ်သက်တဲ့သဘောတဲ့လေးအာယုံလေးမှာတော့မှကင်းသုံးခြင်းနဲ့တမာတိလေးဖြစ်ရင်ပီတိတွေဖြစ်လိုက်တာစိတ်သိမ့်နေထားလို့လိုင်းစည်းသလိုဖြစ်လို့ခန္ဓာကိုယ်ကြီးမြောက်သလိုဖြစ်လို့ဆိုပြီးပြောတတ်ကြတယ်နိထို့နည်းတူပဲပေါ့အာနာပါနပရိဘာဂနမိတ်ကြီးလင်တောက်ပါနေတဲ့ပရိဘာဂနမိတ်လေးအလိုရှိတဲ့အာယုံလေးတရားဓမ္မလေးပမာဏိဘာဝနာလုပ်ငန်းရအောင်မြင်မှုလေးရရှိသွားတဲ့အချိန်ကကြတော့ရှင်လင်တော့ပါတဲ့ပရိဘာဂနမိတ်ကိုအာယုံယူပြီးတော့နေတဲ့အချိန်ကမှဇံဝင်စားနေတဲ့အချိန်ကမှပီတိဆိုတာကထင်ရှားဖြစ်ပေါ်နေတာပေါ်လွင်နေတာပေါ့မိမိရဲ့နမိတ်ကအရေးသွေးမကောင်းရင်တော့ပီတိကသိပ်ပြီးတော့မပေါ်လွင်ဘူးဖြစ်တော့ဖြစ်နေတယ်မပေါ်လွင်ဘူးသိပ်ပြီးတော့ကြည်လင်တော့ပါနေပြီးတော့အရေးသေးကောင်းနေတယ်ဆိုပီတိကပိုး၍ပိုး၍ပေါ်လွင်နေထင်ရှားတယ်အဲဒီတော့ဇာဝင်စားပြီးဇာမထဘဝမနောကျင်နဲ့နမိတ်နဲ့ပူးတွဲပြီးပီတိကိုခေါင်းဆုံးဆင်ခြင်လိုက်ပေါ့ပီတိကိုခေါင်းဆုံးဆင်ခြင်လိုက်မယ်ဆိုရင်ပီတိရဲ့သဘောပီတိဆိုတာကအာနာပါနပရိဘာဂနမိတ်အာယုံကိုနှစ်သက်နေတဲ့သဘောနှစ်သက်နေတဲ့သဘောပေါ့လေအဲဘဝမနောကျင်နဲ့အာနာပါနပရိဘာဂနမိတ်နဲ့ပူးတွဲပြီးတော့ပီတိကိုဆင်ခြင်ပေါနှစ်သက်တဲ့သဘောလေးသဘောပေါက်သွားပြီဆိုရင်သုံးလုံးဖြစ်ပြီတင်ပေသုံးသနှစ်သက်ဝိတဝိစာရပီတိသုံးလုံးတပြိုင်နဲ့အသိဉာဏ်နဲ့မှဉာဏ်နဲ့ပိုင်းချပြီးတော့သိသိလိုက်ပေါ့နော်ပြီးသွားပြီဆိုဘာကြံလဲဒုက္ခတဲ့ပြန်နေပြီးတော့ဇံဝင်စားမယ်အစဉ်တိုင်းအာနာပါနမှာစီကံတိုင်းပေါ့
ရှင်လင်တော့ပါတဲ့အာနာပါနာပရိပါကနဲ့မှာစိတ်ကလေးနှင်းသွားပြီဆိုရင်ဒိဋ္ဌာမောဒီပရမေသမသုံးနိုင်နေမယ်သနာဝတိဝေမနောကျင်တဲ့နမိတ်နဲ့ပူးတွဲပြီးတော့ဒုက္ခဘာပြောလဲအာနာပါနာပရိပါကနမိတ်အာယုံရတာမာတော်မှခင်သုံးခင်နဲ့နေထိုင်လိုက်လို့ချင်းစိတ်လျက်ချမ်းသာပြီးတော့နေတရားလေးဖြုတ်လိုက်မယ်အဲ့တော့ခြေလင်တော့ပါနေတာအာနာပါနာပရိပါကနမိတ်အာယုံမှာဇံဝင်စားနေတဲ့အချိန်ခါမှာချမ်းသာမှုဆိုတဲ့ဒုက္ခပေါ်လွင်နေတယ်အဲ့တော့ဇာမတ္တပြေဘဝမနောကျင်တဲ့နမိတ်နဲ့ပူးတွဲပြီးတော့ဒုက္ခကိုအကောင်ဆုံးဆင်ခြင်ဖို့ချမ်းသာတဲ့သဘောသဘောပေါက်တယ်ဆိုရင်ပိဋိဒုက္ခဧကကတာဝိတ္တဝိสารပိဋိဒုက္ခတင်ပေသုံးသနှစ်သက်ချမ်းသာဒီသဘောတရား၄မျိုးကိုပိုင်းခြားပြီးညာနဲ့ပိုင်းခြားပြီးတော့ယူလိုက်ပေါ့သိမ့်စီလိုက်ပေါ့လေးလုံးရသွားပြီ။နောက်ဧကကတာတဲ့အာနာပါနပရိပါကနမိတ်အာယုန်တခုလေးပေါ်သို့စိတ်ကြရောက်တည်ငြိမ်နေတဲ့သဘော။အဲ့ဒီတော့အာနာပါနဝင်လေထွက်လေမှာပရိပါကနမိတ်ဖြစ်ပေါ်လာတဲ့အထိလေးနဲ့ပဲသမာဓိထူတော်အဲ့ဒီလေးမှသွင်းပြောင်းပြီးကြီးလင်တော့ပါတဲ့ပရိပါကနမိတ်မှာစိတ်ကလေးနှစ်သွားပြီးဆိုဒိဋ္ဌံမို့ဒီပရမေဇံသမာဓိမှာသုံးနိုင်နေမှာပေါ့ဝင်စားမယ်ပေါ့ဒိဋ္ဌံပြုဒိဋ္ဌံပြင်းထားမယ်ဝုဒ္ဓနာဝတိဒိဋ္ဌံပြေတော့ဘဝေမနောအကျင့်နဲ့နမိတ်နဲ့ပူးတွဲသိသိပြီးတော့ဧကကတာကိုခေါင်းဆုံးဆင်ခြင်ပေါ့ဧကကတာဆိုတာကတစိတ်တည်းဖြစ်နေတာဘာလဲတစိတ်တည်းဆိုတော့အာနာပါနပရိပါကနမိတ်အာယုံကိုသိနေတဲ့စိတ်ကလေးတစိတ်တည်းတစ်ခုတည်းဖြစ်နေတာဉာဏ်နဲ့သက်ရှိသက်မဲ့အာယုံတွေကိုလည်းပဲဒုက္ခနာနဲ့သူပိုင်းခြားပြီးတော့မေ့ထားလိုက်ပြီးမပါတော့ဘူးမပါဝင်တော့ဘူးပေါ့လေအာနာပါနပရိပါကနမိတ်အာယုန်တစ်ခုထဲမှာပဲစိတ်ကြာရောက်တည်ငြိမ်နေတယ်တက်ရှိတဲ့မဲ့အာယုန်နေစီမရောက်တော့ဘူးဒီအာယုန်တစ်ခုမှာပဲစိတ်ကြာရောက်တည်ငြိမ်နေတဲ့သဘောလေးပေါ့တစိတ်တည်းကြာရောက်နေတဲ့သဘောလေးကိုဆင်ခြင်လိုက်မယ်သိသိလိုက်မယ်သဘောပေါက်ပြီဆိုရင်ဇိုင်းငါ၅လုံးပြည့်တော့ဝိတဝိสารပိဋိဒုက္ခဧကကရာဇိုင်းငါ၅လုံးတစ်ပြိုင်နဲ့ဆင်ခြင်။ညာနဲ့ပိုင်းခြားယူလိုက်သိသိလိုက်။၅လုံးပြည့်သွားပြီ။၅လုံးပြည့်သွားပြီဆိုလို့ရှိရင်ပမပိဇနာဝတိပိစ္ဆဝခဏဝတိဇံဝင်စားမယ်ဇာမထရယ်ပေါ့လေ။သမထလိုက်တာနဲ့ဇိုင်းကဘဝေမနောကြည်မှာပရမဇမန်သုံးနိုင်သမထမယ်ဘဝေမနောကြည်နဲ့နမိတ်နဲ့ပူးတွဲသိမ့်စီမယ်ဇိုင်းက၅လုံးကိုတပြိုင်နဲ့ဆင်ခြင်းမယ်ပေါ့လေအဲအဲ့ဒီတော့အဝိဇ္ဇနာဝတိအဝိဇ္ဇနာဝတိမှာလည်းပါဝင်နေတယ်အဝိဇ္ဇနာဝတိဇိုင်းကကိုအလိုရှိသလိုအလိုရှိတိုင်းဆိုတော့တစ်လုံးချင်းတစ်လုံးချင်းအလိုရှိသလား၅လုံးလုံးအလိုရှိသလားယခု၅လုံးလုံးတပြိုင်နဲ့သမထဖြင့်ဘဝမနောကျင်တဲ့နမိတ်နဲ့ပူးတွဲပြီးတော့သိသိပြီးတော့ဇိုင်းက၅လုံးတင်ပေသုံးသနှစ်သက်ချမ်းသာတစိတ်တည်းကြာရောက်တဲ့သဘောကိုစိတ်ကလေးနဲ့ခံစားပြီးတော့ကိုဒါနာလဲရမယ်ရွတ်ဆိုနေရမယ်ကိစ္စတော့မဟုတ်တော့ဘူးရွတ်ဆိုနေတဲ့ကိစ္စတွေကပရိယတိစာပေကိုစာမရရအောင်စာကိုကြက်နေတဲ့ကိစ္စတခုအဲဒီနှလုံးရင်ကျင်းမှာဘဝမနောကျင်တဲ့နမိတ်နဲ့ဘဝမနောကျင်တဲ့နမိတ်နဲ့ပူးတွဲပြီးတော့အာဝိဒေအာနာပါနပရိပါကနမေအာမောစေကိုရှိဟုတင်မခြင်းသောအဝိဇ္ဇာရသတိဖြင့်စာရွတ်နေရမယ်အပိုင်းမဟုတ်တော့ဘူးသူရဲ့လိုရင်းရဲ့သဘာဝတရားတွေကဘာတွေလဲသဘာဝလက္ခဏာတွေကဘာတွေလဲပေါ့နော်လိုရင်းတင်ပေးသုံးသနှစ်သက်ချမ်းသာတစိတ်တည်းကြာရောက်နေတဲ့သဘော၅ခုကိုဉာဏ်နဲ့ပိုင်းခြားပြီးယူနိုင်ပြီဆိုလို့ရှိရင်ဇိုင်းက၅လုံးကိုတပြိုင်နဲ့သိမ့်စီလို့နိုင်သွားပြီပေါ့နော်အဲ့တော့ဇိုင်းက၅လုံးကိုမိမိကအထိုင်တိုင်းအထိုင်တိုင်းထိုင်တိုင်းမှာဇမ္မထတိုင်းထတိုင်းဘဝေမနောကျင်တဲ့နမိတ်နဲ့ပူးတွဲပြီးဇိုင်းက၅လုံးကိုဆင်ခြင်းလို့တင်းစီလို့အာရကျင့်နှံ့သွားပြီဆိုရင်ဒုတိယဇံကိုတက်လို့ရပါပြီတဲ့နော်အဲ့ဒီတော့ဒုတိယဇံမှာလည်းပဲ၃နိုင်ဒိဋ္ဌာနာဝတိဝုဋ္ဌာနာဝတိသုံးနိုင်နေမှာဖြစ်ခြင်းကြောင့်ပရမေဇံမှာသုံးနိုင်နေလို့မရတော့ဘူးပရမေဇံမှာအာရကျင့်နှံ့အောင်ခိတ္တခဏဇန်ဆိုင်အောင်နေပေးရမယ်အဲ့ဒီတော့အာနာပါနဝင်လေထွက်လေမှာသမာဓိထူထောင်ပြီးတော့ပရိပါကနမိတ်ခြင်းလင်းတော့ပါတဲ့နမိတ်လေးမှသွင်ပြောင်းပြီးခြင်းလင်းတော့ပါတဲ့နမိတ်မှာ
စိတ်ကလေးနဲ့သွားပြီဆိုပရမေဇံမှာခိတခန္ဓာပိုင်းချပြီးတော့နေလိုက်မယ်5မိနစ်ဆိုရင်လည်း5မိနစ်ပေါ့10မိနစ်ဆိုရင်လည်း10မိနစ်ပေါ့အေးအဲ့လိုမျိုးပရမေဇံမှာပိုင်းချပြီးတော့ဒိဋ္ဌံပြီးရင်ပရမေဇံမထပရမေဇံမထပြီးရင်ဘဝေမနောကြည်ကိုသိသိဘဝေမနောကြည်သိသိပြီးရင်ဘဝေမနောကြည်မှာထင်နေတဲ့အာနာပါနပရိပါကနမိတ်ကိုအာယုံယူဒါပုတွေ့သိသိပြီးရင်ဇာယင်္ဂါ၅လုံးဆင်ခြင်ရဇာယင်္ဂါ၅လုံးကဘာတွေလဲပင်ပေသုံးသနှစ်သက်ချမ်းသာတစေတဲ့ကြရောက်နေဝိတဝိဇာရပိတိဒုက္ခဧကကတာပေါ့ဇာယင်္ဂါ၅လုံးဒါကတော့အဲ့ဇာယင်္ဂါ၅လုံးကိုဘဝေမနောအကြည်မှာဘဝေမနောအကြည်နဲ့နမိတ်နဲ့ပုတွေ့ပြီးဒီဇာယင်္ဂါ၅လုံးကိုသိသိရဇာယင်္ဂါ၅လုံးကိုသိသိပြီးတော့ပထမဇံရဲ့အပြစ်ကိုမြင်အောင်ရှုရမယ်ပထမဇံကဘသူတွေလဲပေါ့အဲ့ဒီဝိတဝိစာရာပိတိဒုက္ခဧကကတာဆိုတဲ့ဇာယင်္ဂါ၅လုံးအပေါင်းအစုကိုပထမဇံလို့ခေါ်တယ်ပေါ့တလုံးစီတလုံးစီချွေချွေပြီးတော့တခွန်းချင်းတခွန်းချင်းပြောသွားတဲ့အပိုင်းလေးတွေအင်္ဂါအစိတ်ပိုင်းလေးတွေဒါရီယာအင်္ဂါပေါ့အဲ့ဒီအင်္ဂါ၅ခုအပေါင်းစုကိုတခွန်းနဲ့ပြောပါဆိုရင်ပထမဇံပဇံပထမဇံပေါ့ပုဂ္ဂိုလ်တ attva တယောက်ကြည့်လိုက်မယ်ဆိုရင်လည်းပဲအမျိုးသားဖြစ်စေအမျိုးသမီးဖြစ်စေပေါ့လေကြည့်လိုက်တဲ့ခါကျတော့ဒါအမျိုးသမီးပဲဒါအမျိုးသားပဲဒါလူပဲပေါ့သူ့ရဲ့အင်္ဂါရတဲ့တစ်ခုစီတစ်ခုစီခြွေပြီးတော့ကြည့်လိုက်တော့ဆံမင်းမွေးခြင်းခြေသက်လက်သက်သွားရေရူရေပါအသာကျော်ရိုးရိုးတွင်ခြေစဉ်ညို့နှလုံးသည်မြေပြင်ဆိုဥမဥသိန်းစာသက်စာဥနောက်သည်ခြေတလိပြည့်သွေးချွေးအစီကဲမျက်ရည်စီကြည်တွေနာအစေးချင်းငယ်လို့ကုဋ္ဌာတာတွေအင်္ဂါအစိပ်ပိုင်းတွေတစ်ခုစီတစ်ခုစီခွဲထုတ်လိုက်တဲ့အခါကျတော့ဒါအမျိုးသမီးလို့ပြောဖို့လည်းမဖြစ်တော့ဘူးဆံမင်းကိုကြည့်ပြီးတော့ဒါအမျိုးသမီးလို့ပြောလို့မရတော့မွေးခြင်းခြေသက်လက်သက်စသည်ဖြင့်ကျင်းငယ်တိုင်အောင်တစ်ခုစီတစ်ခုစီခြင်မီပြောပြီးတော့ไก่มี้တော့ဒါမျိုးသားပဲမျိုးသမီးပဲပြောလို့မရတော့ဘူးတဲ့အဲ့ဒီ32ခုထာတာအစုဝဲအပေါင်းစုကြီးကိုပြီးဒီ32ခုထာတာတွေအစုဝဲကြီးကိုစုဝဲပြီးတော့တခွန်းနဲ့ပြောလိုက်မယ်ဆိုရင်ဒါမျိုးသားဒါမျိုးအပေါင်းစုအဖြစ်တခွန်းနဲ့ပြောမယ်ဆိုရင်32ခုထာတာကိုပြောလို့မရတော့ဘူးလူဝိဒဝိဇာရပိဋိဒုက္ခယကကရာတိတခွန်းချင်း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 ပြောလိုက်တော့အင်္ဂါဖြစ်သွားဝိဒဝိဇာရပိဋိဒုက္ခယကကရာဖြစ်နေတဲ့ဇာယင်္ဂါ၅ပါးအပေါင်းစုကိုပထမဇံလို့ခေါ်တယ်အဲဒီတော့ပထမဇံမှာခိတခဏနေပြီးတော့ဇမ္မထပြီးဘဝေမနောကြည်နဲ့နမိတ်နဲ့ပူးတွဲသိသိပြီးဇာယင်္ဂါ၅လုံးကိုဆင်းခြင်းမယ်အဲဇိုင်းက၅လုံးအပေါင်းစုကိုဇိုင်းက၅လုံးကိုအာယုံယူပြီးတော့ဒီပရမေဇံတမပတ်တိနိဝရဏတိဟုသောနိကသောယံသူရှိတယ်။ဒီပရမေဇံဒီနိဝရဏတိဟုသောနိကသောယံသူရှိတယ်။နိဝရဏတွေကဘယ်သူတွေလဲဆိုတော့ကာမိဆန္ဒနိဝရဏကာမိဆန္ဒနိဝရဏဆိုတာယောဂီတွေကာမိဆန္ဒနိဝရဏမှကင်းဖို့ရန်အတွက်အတွေးကင်းရမယ်တဲ့တရှိတမေကာမဝတ္ထုအဆူဆူအာယုန်တွေကိုစိတ်တွေရောက်နေမယ်ဆိုရင်နိဝရဏတွေဖြစ်နေတယ်လို့ပြောရမှာပေါ့အေးအဲ့ဒီတော့ယခုတော့ဇာယင်္ဂါ၅ပါးပေါင်းစုကိုအာယုန်ယူပြီးတော့ဒီပဒမေဇံသမပတ်တိနိဝရဏတိဟုသောနိကသောယံသူရှိတယ်ကာမိဆန္ဒနိဝရဏရာဘာရနိဝရဏဌိနမိတ်နာနိဝရဏဥဒိစ္စကုတ်ကုစာနိဝရဏဝိသိကိစ္စနိဝရဏအဲ့ဒီနိဝရဏတရား၅ပါး ਨੇ နိကတ်တဲ့ယံသူရှိတယ်အဲ့ဒီနိဝရဏတရား၅ပါးနော်နိဝရဏကာမေဇာနာနိဝရဏဗျာဘာရနိဝရဏဌိနမိတ်တာနိဝရဏဥဒိစ္စကုတ်ကုစာနိဝရဏဝိသိကိစ္စနိဝရဏတွေပေါ့နိကတဲ့ယံသူရှိတယ်တဲ့ဗျာပါဒစိတ်တရဲ့နော်စိတ်တခတ်ထန်ခြင်းဒေါသဘောလီဌိနမေတာ
ိတ်ဓာတ်တွေတရားအားထုတ်နေတဲ့အချိန်ခါမှာလေးလံခြင်းထိုင်မှခြင်းလေးတွဲခြင်းဒီလိုဖြစ်နေတဲ့သဘောတွေသီနာမိတ်ဓာတ်တွေလေးလံထိုင်မှဩဒိဇာကိုကိုဇာစိတ်တွေပြန့်လွင့်နေတဲ့နောင်တတပံပူပန်ရနေတယ်ဝိသေကိစ္စနိဝရဏအာနာပါနကမ္မထံဝင်လေထွက်လေကိုရှုယုံနဲ့ဇန်နေရတယ်ဆိုတာတမာရီဇန်တမာရီတွေဖြစ်တယ်ဆိုတဲ့ဥစ္စာပဲဟုတ်ရဲ့လားဒိုလောဒိုလောတွေ့တော်ယုံမှခြင်းဝိသေကိစ္စဒီနိဝရဏတွေဟာဒီချိန်ခါမှာကင်းပြီးတော့နေနေတယ်ပရမဇန်ခိုက်မှနိဝရဏတရားတွေကကင်းပြီးတော့နေနေတယ်ကင်းနေပြီမဲ့လေဒီပရမေဇံနဲ့ဒီဝရဏိဝရဏတရားတွေကနိကလေရှိနေ။အေးအဲ့ဒီတော့ဇိုင်းငါငါးလုံးကိုအာယုံယူပြီးဒီပရမေဇံဒီနိဝရဏဒီဟုသောနိကသောယန္တုရှိတယ်။အဲ့ဒီပရမေဇံမှာဇိုင်းငါငါးလုံးရှိတဲ့နေရာမှာဝိတဝိစာရတင်ပေးရတာသုံးသပ်ရတာကိုပြုလုပ်နေရတဲ့သဘောတွေပါဝင်နေတယ်ဆိုရင်တမာတိဟာစိတ်တိုင်းကြမဖြစ်နိုင်ဘူးတဲ့နော်။တမာတိကဒုတိယဇံလောက်တော့သူကတော့စံချိန်မမီဘူးပေါ့လေအေးအဲ့ဒီတော့ဒီပရမဇန်ဒီနိဝရဏဒီဟုသောနိကသောယန္တုရှိတဲ့ဝိတ္တဝိสารတို့သည်ယုံရင်ကြမ်းတမ်းသည့်အတွက်ကြောင့်အာနေသောဇံငါလည်းရှိတယ်ဒါပရမဇန်ရဲ့အပြစ်ပေါ့အာနေချက်ပေါ့မလိုခြင်းနဲ့စိတ်ထားပေါ့အဲ့ဒီပရမဇန်ကိုမလိုခြင်းနဲ့စိတ်ထားပေါ့ပိဋိဒုက္ခဧကကရာဖြစ်တဲ့ဇံငါသုံးလုံးရှိတဲ့ဒုတိယဇံကပိုရွပိုရငြိမ်သက်တယ်ဒုတိယဇံရဲ့အကျိုးကိုလိုလားသောအပြင်ဒုတိယဇံကိုအလိုရှိသောအပြင်ပရမဇံရဲ့အပြစ်တွေကိုဒုတိယဇံရဲ့အကျိုးတွေကိုဒီနှလုံးအိမ်တွင်းမှာသာလျှင်ဆင်ခြင်ပြီးတော့ဒုတိယဇံကိုအလိုရှိသောအပြင်နမိတ်မှာစိတ်ကလေးကမ်းပြီးတော့ဆံဝင်စားမယ်စိတ်ကလေးနေသွားပြီဆိုရင်ဇိုင်းငါငါလုံးတွေလည်းထင်ရှားဖြစ်ပေါ်မယ်အဲ့ဒီချိန်ခါမှာဝိတ္တဝိสารာရှင်ရင်ကြမ်းတမ်းနေအလိုမရှိတဲ့သဘောထားပြီးသမာဓိကိုဆက်ဝင်စားလိုက်မယ်ဆိုရင်ဝိတ္တဝိสารကပြုတ်သွားပြီးပိဋိဒုက္ခဧကကရာဝိတ္တဝိสารပြုတ်သွားတာလည်းပဲတတိရှိရမယ်နော်သိတာလေဝိတ္တဝိสารပြုတ်သွားတော့ပိဋိဒုက္ခဧကကရာဇိုင်းကသုံးလို့ရှိတဲ့ဒုတိယဆံကိုစိုက်သွားအဲ့ဒီအချိန်ကမှဒိဋ္ဌံပြုလိုက်ပေါ့ဒိဋ္ဌာနာဝေဒီဝုဋ္ဌာနာဝေဒီဒီဒုတိယဆံမှာသုံးနိုင်နေမယ်ဒိဋ္ဌံပြည့်ရင်လည်းဒိဋ္ဌံမှာထမင်းဒိဋ္ဌံပြင်းအလိုလိုသိတယ်ပေါ့အဲ့ဒီချိန်ကမှမာဒုတိယဇံတက်လိုက်တာဒုတိယဇံဆိုင်ရင်မဆိုင်ရင်သိချင်တယ်ဆိုရင်စစ်ဆေးတဲ့စနစ်ရှိသေးတယ်ပေါ့ဇာမထတာနဲ့ဒုတိယဇာမထတာနဲ့ဘဝမနှောကြည့်နဲ့နမိတ်နဲ့ပူးတွဲပြီးဆိုင်ရင်ကားပြီးပြန်စစ်စစ်ကြည့်လိုက်ဝိတ္တဝိสารပါသေးလားမပါတော့ဘူးမပါတော့ဘူးဆိုလို့ရှိရင်ဒါဒုတိယဇံဆိုင်တဲ့ငါဒုတိယဇံကထားတယ်ဆိုပြီးမိမိကိုမိမိဆုံးဖြတ်လို့ရတယ်ကဲဝိတ္တဝိสารကပါနေသေးတယ်ပေါ့ပါနေသေးတယ်ဆိုရင်မအောင်မြင်သေးဘူးပြန်ပြီးတော့လေ့ကျင့်ဖို့တော့လိုအပ်တာပေါ့လေနော်အောင်မြင်မှုကတော့များပါတယ်အေးအဲ့ဒီတော့ဒုတိယဇာမလည်းပဲမိမိကဝတိပေါ်ငါးတန်လေ့ကျင့်ရမယ်ပြီးသွားပြီဆိုလို့ရှိရင်ကျင့်သမှုရရှိသွားပြီဆိုလို့ရှိရင်တတိယဇာကိုတက်မယ်ပေါ့နော်အဲအဲ့ဒီတော့ပရမေဇာမှာလည်းပဲမိမိကပြန်လည်ပြီးတော့ခိတ္တခန္ဓာအာယကျင့်နာအောင်နေပရမေဇံဝင်စားဇာမထဒုတိယဇံဇာမထပြီလို့ရှိရင်ဘဝမနှောကျင်တဲ့နမိတ်နဲ့ပူးတွဲပြီးတော့ပရမေဇံရဲ့အပြစ်ကျိုးပရမေဇံရဲ့အပြစ်ဒုတိယဇံရဲ့အကျိုးကိုကြည့်ပြီးတော့ဒုတိယဇံကိုအာနာပါနပရိဘာဂနမိတ်မှာစိတ်ကလေးတက်ဒုတိယဇံမှာလည်းခိတ္တခန္ဓာနေပေးရမယ်ဒုတိယဇာမလည်းခိတ္တကဏသုံးနိုင်ရင်နေပြီးသွားပြီဖြစ်တဲ့အတွက်ကြောင့်တတိယဇာမနေဖို့ရန်အတွက်ဒုတိယဇာမအချိန်ကြာကြီးပေးလို့မဖြစ်တော့ဘူးခိတ္တကဏပဲအာရချင်းနှအောင်5မိနစ်10မိနစ်နော်ဒုတိယဇာမလည်းအာရချင်းနှအောင်ဒိဋ္ဌံပြုပြီးတာနဲ့ဒုတိယဇာမထားဘဝမနောအချိန်နဲ့နမိတ်နဲ့ပူးတွဲသိသိဒုတိယဇာကထားတော့ဇိုင်းကဘယ်နှလုံးရှိတယ်3လုံးရှိတယ်ပိတိဒုက္ခဧကကရဇိုင်းက3လုံးဆင်ခြင်းအဲ့ဒီပိဋိဒုက္ခဧကကရာဖြစ်တဲ့ဇာယင်္ဂါသုံးလုံးသည်ဒါကတော့ဒုတိယဇံသူ့ရဲ့အပြစ်ကြိုးကိုကြည့်မယ်ဒီဒုတိယဇံသမဘတ်သည်ဝိတ္တဝိสารာဒီဥသောနိကသောယံသူရှိတယ်ပရမဇံရဲ့နိကတဲ့ယံသူကနိဗ္ဗာန်တရား၅ပါးအာနေချက်ကဝိတ္တဝိสารာ
ဒုတိယဇံရဲ့နိကတဲ့ယံသူကဝိတဝိစာရသူမှာအာနေချက်ကပီတိပီတိကလည်းအာရခြင်းနှမှုနှစ်သက်မှုပီတိကသိဖြစ်နေမယ်ဆိုရင်လည်းငြိမ်သက်မှုကိုသိမဖြစ်စေဘူးအဲဒီတော့ဒုတိယဇံမှထပြီးဘဝမနှောကျင်တဲ့နမိတ်နဲ့ပူတွဲပြီးတော့ဒီဒုတိယဇံသမာပတ်တိဝိတဝိစာရတိဟုသောနိကသောယံသူရှိတယ်အဲဒီဒုတိယဇံမှပီတိသည်ယုံရင်သည်အတွက်ကြောင့်ကျန်းမ်းသည်အတွက်ကြောင့်အာနေသောဇံကလည်းရှိတယ်။ဟောအဲ့ဒီတော့ဒုတိယဇံရဲ့အပြစ်ကိုကြည့်မယ်။မလိုချင်တဲ့စိတ်ထားမယ်။တတိယဇံသည်ပို၍ပို၍ငြိမ်သက်တဲ့တတိယဇံကိုအလိုရှိသောအပြစ်အပြစ်ကြိုးကြည့်တာဘဝမနှောကြည့်မှာတတိယဇံဟွန်တက်မှာကျင်းလင်းသုံးလုံးထင်ရှားနေအောင်မယ်။အဲဒီသုံးလုံးထဲမှာပီတိကိုမလိုချင်တဲ့စိတ်ထားမယ်ယုံရင်ကြမ်းတဲ့အလိုမရှိဘူးပြီးတော့တမာရိဇံဝင်စားသွားမယ်ဆိုရင်ပီတိပြုတ်ပြီးဒုက္ခဧကဂရဇံငါနှလုံးရှိတဲ့တတ္တယဇံကိုစိုက်သွားမယ်စိတ်ကလေးဒိဋ္ဌံပြည့်ရဲ့အလိုလိုသိတယ်ဒိဋ္ဌံပြည့်တာနဲ့တတ္တယဇံရဲ့ဆင်ခြင်ကြည့်မယ်ဆိုလို့ရှိရင်ပီတိတွေ့တယ်လားမတွေ့တော့ဘူးလားမတွေ့တော့ဘူးဆိုရင်တော့တတ္တယဇံဒီအောင်မြင်တဲ့သဘောရှိတယ်မကျေနပ်သေးဘူးဆိုရင်ပြန်ကျင့်လို့ရတယ်ပေါ့နော်အဲအဲ့ဒီတော့တတိယဇာမလည်းပဲအောင်မြင်မှုရရှိသွားပြီဝတိပေါ်ငါးတန်ကိုမိမိကအချိန်လေးပေးပြီးတော့လေ့ကျင့်လို့ကျင့်နပ်မှုရရှိသွားပြီဆိုလို့ရှိရင်သရုဒ္ဓဇံကိုတက်လို့ရပြီပေါ့နော်သရုဒ္ဓဇံကိုတက်မယ်ဆိုရင်လည်းပဲပရမဇံဒုတိယဇံတတိယဇံတွေမှာနေခဲ့ပြီ3နိုင်3နိုင်3နိုင်အချိန်တွေအများကြီးမပေးနဲ့တော့သရုပ်တဇံမှာအချိန်ပေးဖို့ရှိသေးတယ်ပရမဇံမှာခိတ္တခဏနေမယ်ဒုတိယဇံမှာခိတ္တခဏနေမယ်တတိယဇံမှာခိတ္တခဏနေမယ်ခိတ္တခဏနေတယ်ဆိုတဲ့နေရာမှာစိတ်ကလေးနစ်ပြီးဇံဆိုင်တဲ့အထိတော့နေရမှာပေါ့နော်အစအဆုံးတော့မပြောတော့ဘူးအဲဒီတော့တတိယဇံမှာလည်းပဲခိတ္တခဏအာရကျင်နာအောင်နေပြီတတိယဇံမှာထဘဝေမနောကျင်နဲ့နမိတ်နဲ့ပူးတွဲရမယ်မပူးတွဲလို့မရဘူးနော်ယောဂိတာတခါတလေမေ့သွားတယ်ခါတလေမေ့သွားတယ်ဆိုတော့တရားလျှောက်တဲ့အချိန်ကကျရင်ဘဝမနှောကြည့်သိသိပြီးဆိုင်ရင်ဆိုင်ရင်ကကိုဆင်းကျင်တယ်ဒီလိုမျိုးပြောတတ်တယ်ပြောကြနှစ်ချိန်သုံးချိန်မေ့တယ်ဒီတိုင်းပဲထွက်တယ်ဆိုရင်မရဘူးဘဝမနှောကြည့်နဲ့မပူးတွဲဘူးလားဟာမေ့သွားတယ်တချို့ကလည်းလျှောက်ဖို့မေ့သွားတယ်လောက်တာတော့လောက်တယ်အေးမရဘူးပြန်လုပ်နော်အဲအဲ့ဒီတော့တတိယဇာမထားပြီဆိုဘဝေမနှောကျင်တဲ့နမိတ်နဲ့ပူးတွဲပြီးတော့ဇံရင်္ဂါကိုစစ်ဆေးရမယ်ဇံရင်္ဂါကိုသိမ့်ဆေးရမယ်တတိယဇာကထားတာပြင်းချင်းတော့ဇံင်္ဂါဘယ်နှလုံးရှိလဲဆိုတော့ဒုက္ခနဲ့ဧကဂရဇံင်္ဂါနှလုံးရှိမယ်တွေ့လိမ့်မယ်အဲ့ဒီဒုက္ခနဲ့ဧကဂရဘာဇံလဲဆိုရင်တတိယဇံပေါ့အဲ့ဒီတော့ဘဝေမနှောကျင်တဲ့နမိတ်နဲ့ပူးတွဲသိမ့်ပြီးဇံင်္ဂါနှလုံးကိုဆင်ကျင်ပြီးအပြည့်ကြိုးကြည့်မှာပေါ့ဒီတတိယဇံသမပတ်တိပိဋိတိဟုသောနိကသောယံသူရှိတယ်ဒုက္ခလည်းပဲချမ်းသာမှုကိုခံစားခြင်းသူလည်းပဲယုံရင်တဲ့သဘောမှာပါနေတာဖြစ်ခြင်းကြောင့်သရုဒ္ဓဇံကဲ့သို့အာရကျဉ်းနှံ့မှုမရှိသေးဘူးပေါ့နော်အဲအဲ့ဒီတော့ဒီတရဒီတတရဇံသည်ပိဋိတိဟုသောနိကသောယံသူရှိတယ်ဒုက္ခသည်ယုံရင်သည်အတွက်ကြောင့်ကြမ်းတဲ့သည်အတွက်ကြောင့်အာနေသောဇံငါလည်းရှိတယ်ဒါပရမဇံရဲ့အပြည့်မလိုချင်တဲ့စိတ်ထားသရုဒ္ဓဇံသည်ပုံငိမ်သက်တယ်သရုဒ္ဓဇံကိုအလိုရှိသောအပြည့်ဂျင်းင်းတောက်ပါတဲ့နမိတ်ကိုအာယုံယူလိုက်တယ်စိတ်ကလေးနဲ့သွားပြီးဆိုလို့ရှိရင်စိတ်ကလေးနဲ့သွားပြီးဆိုလို့ရှိရင်ဒိဋ္ဌံပြုလိုက်မယ်ဒုက္ခလည်းပြုတ်သွားပြီဒုက္ခကိုလည်းအလိုမရှိဘူးချုပ်ထားတယ်အဲအဲ့ဒီတော့စိတ်ကလေးနဲ့သွားပြီးဆိုလို့ရှိရင်ဒိဋ္ဌံပြုမယ်ဒီသရုဒ္ဓဇံမှာ၃နိုင်နေမယ်ဒိဋ္ဌံပြည့်ရင်လည်းထမယ်ပေါ့ဒိဋ္ဌံပြည့်ပြီဆိုလို့ရှိရင်ဘဝမနှောကျင်တဲ့နမိတ်နဲ့ပူတွဲပူတွဲပြီဆိုရင်ဘာတွေ့နိုင်လဲဆိုလို့ရှိရင်ဥပေက္ခာနဲ့ဧကဂထာဒုက္ခသာသဘာနာဒုက္ခသာသဘာနာဒုက္ခဒုက္ခဒုက္ခလည်းမဟုတ်ဒုက္ခလည်းမဟုတ်တော့ဘူးအေးအဲ့ဒီတော့ချမ်းသာမှုကိုလုံးလုံးခံစားတယ်လည်းမဟုတ်မခံစားတယ်လည်းမဟုတ်ဥပိ္ပခာအလယ်လအညီအမျှအေးအဲ့ဒီတော့ဥပိ္ပခာဧကဂရဇံင်္ဂါနှလုံးရှိနေတဲ့သရုဒ္ဓဇံကိုသူစိုက်သွားတယ်အ
အဲ့ဒီတော့သရုပ်ဒ္ဒဇာမထူးခြားချက်ကဘာရှိလဲဆိုတော့အသက်မရှူဘူးတဲ့ဒါကြောင့်မလို့ယောဂီတွေအာနာပါနကမ္မထံကိုရှုတဲ့နေရာမှာလေးလေးကသိပ်ပြီးနူးညံ့သိမ့်မွေ့ပြီအလုံးလုံးနူးညံ့သိမ့်မွေ့ခြင်းကြောင့်လေးမရှိတော့သလိုဖြစ်သွားတယ်အသက်မရှူတော့ဘူးဆိုပြီးတော့ယောဂီတွေတချို့ကလည်းပြောတတ်ကြတယ်တချို့ယောဂီတွေကအသက်မရှူတော့ဘူးဆိုပြီးတော့ထိတ်လန့်ပြီးတော့ကမ္မထံဖြုတ်လိုက်တာတွေလည်းရှိကြတယ်အဲ့ဒီတော့ဘလို့နှလုံးသွင်းဆင်ခြင်ရလဲဆိုတော့အာနာပါနကမ္မထံကိုရှုနေတဲ့ယောဂီတွေမှာဆိုလို့ရှိရင်အဲ့လိုလေပြောက်သွားတဲ့အချိန်ခါမှာဘလို့ဆင်ခြင်ရလဲဆိုရင်ငါအသက်မရှူတဲ့ပုဂ္ဂိုလ်ခုနှစ်ဦးထဲမှာမပါဘူးပေါ့အသက်မရှူတဲ့ပုဂ္ဂိုလ်ခုနှစ်ဦးကဘယ်သူတွေလဲဆိုရင်မိခင်ယဝန်းထဲမှာပရိသတ်နေတည်တဲ့ပုဂ္ဂိုလ်တွေမိမျောနေတဲ့ပုဂ္ဂိုလ်တွေရင်းနှင်းတဲ့ပုဂ္ဂိုလ်တွေတည်တဲ့ပုဂ္ဂိုလ်တွေသရုပ်ဒ္ဒဇံဝင်စားတဲ့ပုဂ္ဂိုလ်နိရောဓသမဘဝင်စားတဲ့ပုဂ္ဂိုလ်ရူပဗျမအရူပဗျမတွေထိုပုဂ္ဂိုလ်တွေအသက်မရှူကြဘူးပေါ့အေးအဲ့ဒီတော့ယခုဒီသရုပ်ဒ္ဒဇံပိုင်းရောက်မှသာလေအသက်မရှူဘူးတဲ့အဲ့ဒီတော့အသက်မရှူဘူးဆိုတာကဘလို့လုံးသိရမှာလဲပေါ့အဲ့ဒီတော့ခြေလင်တော့ပါနေတဲ့အာနာပါနပရိပါကနမိတ်အာယုံမှာစိတ်ကလေးနေပြီးတော့ဇန်ဆိုင်နေတဲ့အချိန်ခါမှသာလျင်အသက်မရှူတာမိမိကအသက်ရှူလားအသက်မရှူဘူးလားဆိုတာကိုမိမိကစိစစ်ဆန်းစစ်လိုက်မယ်ဆိုရင်ဒီလေကိုသိလို့တဲ့ဆန္ဒဖြင့်မိမိကဒီလေကိုစိစစ်ဆန်းစစ်လိုက်မယ်ဆိုရင်လေကပြန်လီပြီးတော့ထင်ရှားဖြစ်ပေါ်လာတယ်။ဘာကြောင့်လဲ?မိမိကဒီလေကိုသိကျင်တဲ့စိတ်ဖြစ်သွားတာဖြစ်ခြင်းကြောင့်သရုဒ္ဓဇာမထသွားတဲ့သဘောဖြစ်သွားတယ်။အဲဒီတော့နဲ့မိမိကလေကိုသွားပြီးတော့တွေ့တတ်တယ်တချို့ကတော့လေအသက်ရှူနေတယ်လေလည်းသိနေတယ်လို့ပြောတတ်ကြတယ်။အဲအဲ့ဒီတော့တမ္မာသမာဓိအယသမာဓိကဘာတွေလဲပေါ့။အဲ့ဒီတော့မြတ်စွာဘုရားကပဲမြတ်စွာဘုရားပဲမေးတော်မူတယ်မြတ်စွာဘုရားပဲပြန်ဣဒ္ဓဝိတကံသဝိဇရံဝိဝေကဇံပိဋိတုကံပရမဇန္နံဥပတမိစ္ဆာဝိဟရတိတဲ့ဒါပရမေဇံနဲ့ပတ်သက်တဲ့ပါဠိကျမ်းနဲ့ပါဠိတွေတော့ဒုတိယတတိယသရုပ်ဒ္ဒနဲ့ပတ်သက်တဲ့ပါဠိတွေတော့မရွတ်တော့ဘူးပေါ့။ကြည့်အဲ့ဒီတော့ပရမေဇံသမာဓိဒုတိယဇံသမာဓိတတိယဇံသမာဓိသရုပ်ဒ္ဒဇံသမာဓိကိုတမ္မာသမာဓိပါ။အဲအဲ့ဒီတော့တမ္မာသမာဓိမဂ်ခင်၈ပါးထဲမှာသမာဓိဋ္ဌိသမာသင်္ကပ္ပသမာဝါစာသမာကမ္မန္တသမာအာဇီဝသမာဝါယမသမာတတိသမာသမာဓိတဲ့သမာဓိဋ္ဌိသမာသင်္ကပ္ပကပညာမဂ်ခင်သမာဝါစာသမာကမ္မန္တသမာအာဇီဝကသီလမဂ်ခင်သမာဝါယမသမာတတိသမာသမာဓိကသမာဓိမဂ်ခင်အဲ့ဒီသမာဓိသမာသမာဓိမဂ်ခင်မှာအဲ့ဒီသမာသမာဓိရဘာကိုဆိုတာလဲဆိုတော့ယခုမဟာတတိပဋ္ဌာနာတုတ်မှာပေါ့လေမဂ္ဂသစ္စာနိဋ္ဌိတာအပိုင်းမှာတမ္မာသမာဓိကိုဘာဆိုလို့တလဲဆိုရင်ပထမဇံဒုတိယဇံတတိယဇံသရုပ်ဒ္ဒဇံသမာဓိကိုတမ္မာသမာဓိတဲ့ဒါကြောင့်မို့တမ္မာသမာဓိရမဂ္ဂင်၈ပါးစုံကြီးအောင်ကျင့်ရမယ်ဆိုလို့ရှိရင်တော့အလင်းနဲ့ရှင်တွဲနေတဲ့ဒီပထမဇံဒုတိယဇံတတိယဇံသရုပ်ဒ္ဒဇံဖြစ်တာတမ္မာသမာဓိကိုမရရအောင်လှုပ်ပါမှသာလျှင်မဂ္ဂင်၈ပါးထဲမှာအကျုံးဝင်လိမ့်မယ်တဲ့အဲ့ဒီမဂ်ခင်၈ပါးထဲမှာဒီတမ္မာသမာဓိဖြစ်ဖို့ရန်အတွက်ရှေ့ပိုင်းကမဂ်ခင်၇ပါးကပရိက္ခာရအားဖြင့်ကျေစုဝိုင်းပြုတ်ပေးကြရတယ်ယခုတော့ဒီပရမဇံအလင်းနဲ့ရှင်တွဲနေတဲ့ပရမဇံဒုတိယဇံတတိယဇံသရုပ်ဒ္ဒဇံဖြစ်တဲ့ဒီတမ္မာဓိတမ္မာသမာဓိကသစ္စာလေးရာတရားမြတ်ကိုသိနိုင်တဲ့စွမ်းအားရှိတာဖြစ်ခြင်းကြောင့်ဒီမဂ်ခင်၈ပါးထဲမှာတမ္မာသမာဓိအရာအလင်းနဲ့ရှင်တွဲနေတဲ့တမာဓိကိုထူထောင်ရပါတယ်တဲ့ဒါကြောင့်မို့လို့ယောဂီတွေကအာနာပါနကမ္မထမစနစ်တကျစည်းကမ်းတွေနီလန်းတွေနဲ့သင်အသက်ရှူတတ်ပြီလားဆိုတာဒီအာနာပါနအလင်းနဲ့ရှင်တွဲနေတဲ့သရုပ်ဒ္ဒဇံတမာဓိဘိုင်းကိုအောင်မြင်မှုရရှိသွားပါမှဒါလည်းအသက်ရှူတတ်တဲ့ပုဂ္ဂိုလ်တူဦးတယောက်ဖြစ်ပေလိမ့်မယ်တဲ့ဒါကြောင့်မို့လို့အသက်ရှူတတ်တဲ့ပုဂ္ဂိုလ်ဖြစ်ဖို့ရန်အတွက်စနစ်တကျအာနာပါနကမ္မထံကိုသင်ယူကြရမေးတယ်နော်။ဒါဒီနေ့တော့တမ္မာသမာဓိနဲ့ပတ်သက်ပြီးသံသမာဓိဘိုင်းပရမဇန်ဒုတိယဇန်တတိယဇန်သရုပ်ဒ္ဒဇန်ဘိုင်းကိုပြောလို့တော့ပြီးသွားပြီတဲ့နော်။
ီအပတ်စဉ်၅မှာတော့ဒီလောက်ပဲရထားမယ်ကျန်တဲ့အပိုင်း32ခုထာတာကိုဒီသမာဓိမှာထားပြီးယထာဘုဒ္ဓမဖောက်မပြန်ဟုတ်တိုင်းမှန်စွာသိမယ်မဖောက်မပြန်ဟုတ်တိုင်းမှန်စွာသိတယ်ဆိုတဲ့နေမှာယထာဘုဒ္ဓဉာဏ်ကိုရဖို့ရန်အတွက်အလင်းနဲ့ရှင်တွဲနေတဲ့သမာဓိရှိပါမှသာလျှင်ယထာဘုဒ္ဓမဖောက်မပြန်ဟုတ်တိုင်းမှန်စွာသိမယ်ဘာတွေကိုစသည်မလဲဆိုရင်ဒီ32ခုထာတာအစုဝေးတစ်ခုစီတစ်ခုစီသိတဲ့အပိုင်းကိုနောက်လာမယ့်အပ္ပကြမ္မာသားရင်ပြောကြရအောင်